ဒါလေးပဲကတော့တင့်ရဘဝမှာတစ်ခါလောက်ရောက်အောင်တွားလေကြည့်တဲ့ကဘာတဝမ်းကထူခြားတဲ့ဈေး၈ခုပဲဖြစ်ပါလိမ့်။နံပါတ်၈ဆူကူဂျီ၅ဆေးတိုချိုဂျပန်ဆူကူဂျီ၅ဆေးဟာပင်လယ်စာစုံလင်တဲ့အတွက်လူတိများတဲ့အပြင်ကဘာတဝမ်းကအကြီးဆုံးနဲ့အလုံးအရှုံဆုံးဈေးဝယ်ထဲကတစ်ခုဖြစ်ပါလိမ့်။လာရောက်လေပတ်တဲ့သူရဲ့အနေနဲ့အံအားတင့်စရာကောင်းလောက်အောင်ကိုလက်ဆက်စုံလင်လာတဲ့၅ဝေးတွေ့မြင်ရမှာဖြစ်ပြီးတူနာရေပွဲတံပချုပ်အပြင်တခြားသောငါးဝေးလည်းရှိသေးပါရင်ဒီစီရဲ့နမဲကြီးတူနာငါးလေလံပွဲဟာလေလံဆွဲတော်ဝေးကိုကြည့်ရှင်တဲ့လူတွေအများအပြားဆွဲဆောင်ထားပါရင်နံပါတ်ခွန်လာဘိုကေရီယာဘာစီလိုနာစပိန်လာဘိုကေရီယာဟာစပိန်နိုင်ငံရဲ့နမဲကြီးလာရန်ဘလာလမ်းမကြီးရဲ့ဘေးမှာတည်ရှိပြီးတော့လူအယန်းစီတဲ့အစားအသောက်စည်တမ်းကြီးလည်းဖြစ်ပါရင်ဒီစီဟာစူပြေလာတဲ့မြင်ကွင်းအပြင်လက်လက်ဆက်အသီးအနှံတွေအသားဝေးပင်လယ်စာနဲ့ပြင်ဆင်ထားပြီးအစားအစာဝေးကိုစစွန်လင်းရွေးရှင်နိုင်တာကြောင့်နမဲကြည့်ပါရင်လာရောက်လေပတ်သူကအရသာရှိတဲ့ဒေတာထွက်အစားအစာဝေးဖြစ်တဲ့ Iberian ဝက်ပေါင်6စပိန်နိုင်ငံခဲဝေးအပြင်လက်ဆက်တဲ့တစ်သီးဖြော်ရည်ဝေးကိုပါမီးဆန်းနိုင်ပါရင်ဒီစီကအရာအသွေးစုံလင်းစွာခင်းကျင်းထားပြီးတော့လှုပ်ရှားတဲ့ဝင်နေတဲ့ပတ်ဝန်းကျင်ကြောင့်ဒေတာခန့်နဲ့ကမ္ဘာလေခီးတွားဝေးကြောင့်မှရေပန်းစားတဲ့လာရောက်လေပတ်ဆရာနေရာတစ်ခုဖြစ်ပါရင်နံပါတ်6မက်ကာဒိုဒီဆမ်ဟွန်မက္ကဆီကိုမက်ကာဒိုဒီဆမ်ဟွန်စီကမက္ကဆီကိုမြို့တော်ကထူးခြားတဲ့ဈေးတစ်ခုဖြစ်ပြီးတော့ပုံမှန်ထက်ထူးခြားတဲ့အစားအစာဝေးရှိတာကြောင့်နမဲကြည့်ပါရင်ရနိုင်တဲ့အသားဝေးကအီကွာနာမီကြောင့်အပြင်ချင်းသေးဝေးလည်းရှိသေးပါရင်ဒီနေရာမှာအစားအသောက်ကောင်းကောင်းကြိုက်တဲ့လူတွေအတွက်ရွေးချယ်စရာအများကြီးရှိပြီးလက်လုံဒိန်ခဲနဲ့ပြပကအရသာရှိတဲ့အစားအသောက်တွေလည်းပါဝင်သေးပါရင်လေပတ်သွေးဟာစူးစီးထားတဲ့ဆိုင်ခန်းတွေနဲ့စစ်မှန်တဲ့မက္ကဆီကိုချက်ပြုတ်နီးဝေးကိုစူးစမ်းနိုင်မှာဖြစ်ပါရင်နံပါတ်5ရီယာတိုစီဗင်နစ်အီတလီရီယာတိုစီဟာဗင်နီရဲ့တက်တန်းအရှိဆုံးနဲ့နာမည်အကြီးဆုံးဈေးတစ်ခုဖြစ်ပါရင်မဟာတူမြောင်ကြီးဘေးမှာရှိပြီးတော့အထင်ကရတရားတစ်ခုဖြစ်တဲ့ရီယာတိုတရားအနီးမှာတည်ရှိပါရင်ဒီစီကစုံလင်လာပြီးလက်ဆက်တဲ့ပင်လယ်စာဝေးတစ်တီးဝေးအတီးအရွက်အပြင်ဗင်နီမျိုးရဲ့အစားအစာဖြစ်တဲ့ငါးစားနဲ့ရေပွဲမင်းပါစတာဝေးကိုရရှိနိုင်ပါရင်လေပတ်သူတွေကဒီစီထဲမှာပတ်ကြည့်နိုင်ပြီးဒီရခန့်ဈေးတဲ့တွေနဲ့ပြောဆိုဆက်ဆံတဲ့အခါမှာဒီသမိုင်းဝင်စီးကြီးရဲ့ရှူးခင်းတွေအတန်တွေနဲ့ရနတ်တွေထဲမှာစီးမျောပျော်ဝင်သွားနိုင်ပါရင်နံပါတ်၄နိုယန်ဂျင်ငါးစီဆိုးတောင်ကိုရီးယားဒီစီဟာတောင်ကိုရီးယားရဲ့နာမည်အကြီးဆုံးနဲ့ပင်လယ်စာအဆုံဆုံးဆေးပဲဖြစ်ပါရင်ဒီစီမှာမယုံနိုင်စရာကောင်းလောက်အောင်မှစုံလင်လာတဲ့ငါးဝေကမာကောင်နဲ့တခြားသောရေငန်ဒေတာထွက်ပင်လယ်စာဝေရရှိနေပါရင်ဒီစီရဲ့လူစီကားလာတဲ့စိုင်တန်းနဲ့ငါးဖန်းဓမ္မဝေကမမြန်ဆန်ဆေးဖြတ်ပြီးလီလံဆွဲနေကြတာကိုဒါရိုက်မြင်တွေ့ရတာကအယံကိုစိတ်လှုပ်ရှားဖို့ကောင်းပါရင်နိုယန်ဂျင်ဆေးဟာပင်လယ်စာစားတောက်ဆိုင်အများအပြားရဲ့ပင်မဖြစ်ပြီးတော့တခြားကိုရီးယားပင်လယ်စာဟင်းလျာဝေကိုလည်းလာရောက်လေပတ်သူရဲ့အနေနဲ့ဆာရှိမီငါးကင်နဲ့တခြားကိုရီးယားပင်လယ်စာဟင်းလျာဝေကိုစားနိုင်မှာဖြစ်ပါရင်နံပါတ်3ပင်မဆေးဘူဒါပတ်ဘူဒါပတ်ပြည်အကြီးဆုံးနာမည်အကျော်ကြားဆုံးမိုးလုံလီလုံဆေးဖြစ်ပါရင်ဒီဆေးဟာကြီးကျယ်ခမ်းနားတဲ့သမိုင်းဝင်အဆောက်အဦကြီးထဲမှာတည်ရှိပါရင်လက်ဆက်စုံလင်တဲ့အစားအသောက်တွေရနိုင်မှာဖြစ်ပြီးအသားဝေးဒိန်ခဲဝေးအပြင်ဟန်ဂေရီယာအထူးအစားအသောက်တွေဖြစ်တဲ့ပါပရီကာဟင်းခန့်အမွေးအကျိုင်းနဲ့အသားနှံဟင်းတို့ကိုပါရရှိနိုင်ပါရင်လေပတ်တူတွေကဒေတာထွက်အစားအစာဝေးကိုမြင်းဆန်းနိုင်မှာဖြစ်ပြီးလက်မှုအနုပညာဝေးကိုလည်းလေ့လာနိုင်ပါရင်နံပါတ်2အော်တိုကောဆေးဒီစီဟာဘန်ကောက်နာမည်ကြီးဈေးတစ်ခုဖြစ်ပြီးတော့ကဘာတဝမ်းကအကောင်းဆုံးနဲ့အလတ်ဆတ်ဆုံးဈေးဝယ်အထင်မှတစ်ခုဖြစ်ပါရင်ဒီစီမှာဆိုရင်ဆွဲမဲ့ဖွဲ့ကောင်းလောက်အောင်လတ်ဆတ်တဲ့အစားအစာဝေးအသားဝေးပင်လယ်စာအပြင်ထိုင်းလန်ပြီးအစားအစာဝေးကိုရွေးချယ်စားတော့နိုင်ပါရင်ဒီစီမှာဆိုရင်အရေးအသွေးကောင်းတဲ့ကုန်ပစ္စည်းတွေကိုစနစ်တကျခင်းကျင်းထားတာကြောင့်ဒေတာခန့်ဈေးတဲ့ဝင်နဲ့အချက်အပြုတ်ဝါသနာအိုးတွေကိုဆွဲဆောင်ထားနိုင်ပါရင်ထိုင်းဟင်းလျာဝေးဖြစ်တဲ့အဆတ်ဟင်းတွေနဲ့ခောက်ဆွဲပြုတ်တွေအပြင်အပူပိုင်းဒေတာထွက်အသီးအနှံတွေကိုပါမီးဆန်းနိုင်ပါရင်နံပါတ်၁အေရာဝတ်စီစင်ကာပူကေဒါအီရောဝတ်စီကတော့ယူရအစားအသောက်ဈေးတစ်ခုဖြစ်ပြီးစင်ကာပူကတရုတ်တမ်းမှာတည်ရှိပါရင်လက်ဆက်တဲ့အစားအစာဝေးအသားဝေးပင်လယ်စာနဲ့ဟင်းခတ်အမွေးအကျိုင်တွေကိုဝယ်ယူနိုင်တာကြောင့်နာမည်ကြီးပါရင်ဒီဈေးထဲမှာစင်ကာပူနိုင်ငံရဲ့ယဉ်ကျေးမှုပေါင်းစုံဟင်းချက်နေအမွေအနှစ်တွေကိုတွေ့နိုင်မှာဖြစ်ပြီးတော့တရုတ်မလေးနွယ်ဖွာအစားအစာနဲ့ဟင်းလျာဝေးကိုရောင်းချတဲ့ဆိုင်တွေရှိပါရင်ကေဒါအီရောဝတ်စီမှာပြန်ကျဈေးတဲ့ဝေးအများပြားရှိပြီးတော့လေပတ်တဲ့သူရဲ့အနေနဲ့ဈေးနှုန်းချိုသားစွာအရသာရှိတဲ့လမ်းမေးစာအစုံလင်ကိုစားနိုင်မှာဖြစ်ပါရင်ကြည့်ရှုကြပါရိတ်တမများအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ။